မင်္ဂလာပါအခုလိုမျိုးပေါပပပသုံးတဲ့ speaker မှာပဲ 3,500 တန်းထက်ပိုကောင်းတာရှိသေးသလားလို့မေးတဲ့မိတ်ဆွေပါခင်ဗျဆိုတော့ပိုကောင်းတာရှိပါတယ်ဘာတွေပိုကောင်းမလဲဆိုလို့ရှိရင်အတန်ထွက်ပိုင်းဆိုင်ရာရောဖွဲ့စည်းတီဆောက်ပုံရောပြီးမိုက်ခရိုဖုန်းအသုံးပြုထားတာတွေရောနောက်တစ်ခုကအထက်ထဲမှာပါတဲ့ built-in battery တွေသုံးထားတာတွေအစအများကြီးกว่าပါတယ် okay ဘာမျိုးစားလဲကျွန်တော်တို့တစ်ချက်လောက်ကြည့်မယ်ဈေးနှုန်းကိုတော့ကျွန်တော်ဒီဗီဒီယိုရဲ့အနောက်ဆုံးလေးမှာကျွန်တော်တို့တည်တည်ချာလေးရေးပြထားပါရယ်နော်။နာမည်ကတော့ကျွန်တော်တို့ Amplex ကထုတ်တဲ့ M2 Pro လို့ခေါ်ပါရယ်နော်။သူကအရေးသွေးအင်မတန်ကောင်းတယ်၊ဖွဲ့စည်းတည်ဆောက်ပုံလည်းအင်မတန်ကောင်းတယ်။ကျွန်တော်ဒီဗီဒီယိုမှာပြပေးမယ်ပေါ့နော်။ Okay ဘာတွေကောင်းလဲကြည့်မယ်။ဒီကောင်ကကျတော့ကျွန်တော်တို့ Amplex Audio ကကျွန်တော်တို့ Time မှာတအားနာမည်ကြီးတဲ့ brand တစ်ခုဖြစ်တယ်။ဆိုတော့အတားနာဆာနောက်ဆုံးများအထက်ရစပီကာမပြောနဲ့အပြင်ကပါကင်ဘူးတော်မှာအခုလိုမျိုးအရင်လှပပြီးတော့တင်းရင်းနေတာပေါ့နော်တကယ်ကို brand test တစ်ခုလို့ဖြစ်ပါတယ် okay ကျွန်တော်အထက်ရဟာဦးတော့ကျွန်တော်အပြင်မှာထုတ်ထားပြီးသားရှိတယ်ဒါကတော့ဘူးကွန်လေးကိုအရင်ပြပေးခြင်းဖြစ်ပါတယ် speaker ရဲ့ design ပုံစံလေးကအရင်မှိုက်တယ်ဗျာကျွန်တော်တို့လက်ရှိ time မှာပေါက်နေတဲ့ပေါက်ဈေးကတော့ကျွန်တော်တို့ back 6290ရှိပါတယ်ခင်ဗျာကျွန်တော်တို့ဒါကိုကျွန်တော်တို့အခုဗတ်ဈေးနဲ့တွက်မယ်ဆိုတော့မြန်မာငွေ9000ကျော်လောက်ကြမယ်။သို့တော်ညာလည်းပဲကျွန်တော်ကပစ္စည်းများဝယ်ပြီးတော့လူချင်းမင်းတို့အသက်အသာဆုံးနဲ့ဖြန့်ပေးမှဖြစ်တဲ့တကြောင်ကျွန်တော်ရောင်းချမဲ့ဈေးက9,250ပါ။ Okay ကျွန်တော်တို့ဒီပုံမှာကျွန်တော်တို့ပေါ့ပေါ့ပါပါလဲတည်သွားလို့ရအောင်ဒီမှာလက်ကင်လည်းလုပ်လို့ရသလိုလွယ်ကျိုးအနေနဲ့လည်းအသုံးပြုလို့ရတယ်။ကျိုးမှလည်းသူ့ရဲ့ brand ကိုကျွန်တော်တို့အသေးချာလေးမှ on plus ဆိုပြီးတော့ရေးပြထားပါတယ်။ရမ်းမိုက်ပါတယ်ရှင်းပါဆိုလို့ရှိရင်လည်း speaker ရဲ့ရှေ့မှာကျွန်တော်တို့သူ့ရဲ့ brand name ကိုရေးပြထားတဲ့ Amplex series ကတော့ကျွန်တော်တို့ M2 Pro ဆိုတဲ့ series ဖြစ်ပါတယ်ခလုတ်တယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီအပေါ်မှာကျွန်တော်တို့ rubber သားနဲ့အုပ်ပေးထားတဲ့အားလုံးကိုကျွန်တော်ရေးတွေပါတွေဆင်တာလည်းခန့်နိုင်အောင်လို့ဒီ speaker ကိုအကုန်လုံးကိုကျွန်တော်တို့ rubber တွေနဲ့ပဲပိတ်ပေးထားတယ်နေရာတိုင်းကိုလည်းကျွန်တော်အလွယ်တူတည်သွားလို့ရတယ် Bluetooth version က 5.0 ဖြစ်တယ်ကျွန်တော်တို့အတန်ထွက် watt က watt 150ထွက်မယ်ဆိုတော့ဒီလောက်အကောင်သေးသေးလေးက150ကိုဘလို့မမထန်ထန်ထွက်နိုင်ပါလိမ့်လို့ယုံမတန်နေရရှိပွေရဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ပြင်အတန်လေးဖွင့်ပြပေးမယ်သူ့ရဲ့ weight ကတော့ကျွန်တော်တို့ 4.32 kg ရှိရပြအကောင်လေးကသေးတော်ညာလည်းပဲသူ့ရဲ့အလေးချိန်ကတော့တော်တော်လေးဟိုစီးစီးပိုင်ပိုင်ရှိတာကျွန်တော်တို့တွေ့ရတယ်သူ့ရဲ့ water resistant ကျွန်တော်တို့ရေဝေခံနိုင်မှုကတော့ IPX level 5ဖြစ်ပါတယ်ကျွန်တော်ရေစိမ်းမခံဘူးကျွန်တော်ရေအစင်တာကိုခံနိုင်ပါတယ်เนาะဆိုတော့ရေခုကန်ပေးမှာထားပြီးတော့ရေစင်တာကိုခံနိုင်ပါတယ်ရေခုကန်တဲ့ကိုတော့ပြစ်ချလို့မရပါဘူး Okay သူ့ရဲ့အထက်မှာပါတဲ့ battery capacity က2400 mAh ရှိပါတယ် 2400 mAh ကိုကျွန်တော်တို့ 100% အပြည့်များလူချင်းမင်းကအသုံးပြုထားမယ်အားသွင်းထားမယ်ဆိုလို့ရှင်ကျွန်တော်တို့သူ့ကိုအသုံးပြုရရမယ်အချိန်ကတော့ကျွန်တော်တို့21နာရီလူချင်းမင်းတို့အသုံးပြုလို့ရမှာဖြစ်ပါတယ်ဝါတော်တော်ကျွန်တော်တို့တော်တော်လေးကိုအသုံးပြုလို့ကောင်းမဲ့အနေထားပဲနောက်တစ်ခုက0ကနေ 100% ကိုကျွန်တော်တို့အားသွင်းမယ်ဆိုလို့ရှင်တော့လူချင်းမင်းတို့7နာရီကနေ9နာရီကြာကြာမြင့်နိုင်ပါတယ်နောက်တစ်ခုကဒီလို speaker အချင်းနောက်တစ်လုံးကိုကျွန်တော်တို့ TWS ချိတ်လို့ရပါတယ်เนาะကျွန်တော်တို့ wireless ကျွန်တော်နောက်တစ်လုံးကိုထပ်ပြီးတော့ချိတ်လို့ရပါသေးတယ Christian ตุ้มมาปาร์เมติซีนี่ก็เราเราเสียรอรีเตียกางๆปี้ผู้ด้วยเรา FM ไมค์2ลงป่าวินมาဖြစ်ပါတယ်ไอ้ဒီ FM ไมค์တွေอ่ะဘာတွေထူးခြားသလဲဆိုလို့ရှင်ကျွန်တော်တို့အခြားไมค์တွေเนี่ยမတူတဲ့ချက်ก็တော့ဒီထက်มาတခဲထဲเสียမလို့ตุ้มมาเบอินပါပြီးဒါကြောင့်ကျွန်တော်တို့อ่ะဒီมา Type C เนี่ยอ้าตื้นอยู่มาပဲခင်ဗျာ
သူ့မှာပါတဲ့တိုက်စီဂျိုးနဲ့ကျွန်တော်တို့ကအားသွင်းရုံပဲအဲ့ဒါကတော့မိုက်ခရိုဖုန်းနှလုံးလုံးပဲเนาะအဲ့တော့လူချင်းမင်းတို့အလုတ်ရှုပ်အရန်သက်သာသွားမဲ့မိုက်ခရိုဖုန်းဖြစ်တယ်ဆွဲအားလည်းအင်မတန်ကောင်းပါတယ်โอเคနောက်တစ်ခုကကြတော့သူ့မှာကျွန်တော်တို့တိုက်စီနဲ့အားသွင်းမှုတက်ကိုတိုက်စီဂျိုးတစ်ချောင်းပါတယ်တိုက်စီဂျိုးတစ်ချောင်းပါတယ်နောက်ပြီးသွားလို့ရှိရင် jet to jet ဂျိုးတစ်ချောင်းပါမှာဖြစ်ပါတယ်ကျွန်တော်တို့ဖုန်းကနေပြီးတော့တစ်ဆင့်နားထောင်မဲ့လူတွေအတွက်ပါပြီးသွားလို့ရှိရင်အာမဂန်တစ်နှစ်ပါတဲ့ Randy ကပြားပါဝင်มาဖြစ်ပြီးတော့အဲ remove ခက်ဆန်းဆန်းပုံစံလေးနဲ့ remove လေးတစ်လုံးပါဝင်มาဖြစ်ပါတယ်ခင်ဗျာသူ့ရဲ့ manual ဘုတ်မှာတော့ကျွန်တော်တို့ Thai ဘာသာနဲ့ကျွန်တော်တို့ English ဘာသာနှစ်ဘာသာကိုကျွန်တော်တို့ function အကြောင်းတွေကိုအသေးစိတ်ရေးပြပေးထားပါတယ်မိုက်ခရိုဖုန်းတန်လေးကျွန်တော်တို့ချက်လောက်စမ်းပေးမယ်ဆိုတော့တကယ်လို့များဒီကျွန်တော်တို့တချင်းဆိုပဲ karaoke ဆိုပဲမိတ်ဆွေများကတကယ်လို့တချင်းကအစိုးရအတန်ပါနေတော့ဒီမှာကျွန်တော်တို့အစိုးရအတန်ဖြောက်တဲ့ခလုတ်ပါပါတယ်ခင်ဗျာ okay ချင်းလေးတောင်းတောင်းလို့ကျွန်တော်တို့ဆိုကြည့်မယ် Sound test 1 2 ဒါကလည်းအလွန်အင်မတန်ကောင်းတယ်ကျွန်တော်တို့ဒီစပီကာလေးကိုစိတ်ဝင်စားရတယ်ဆိုရင်ကျွန်တော်တို့စိုက်ခွဲဒီမှာလာရောက်မြင်းမြန်ပြီးတော့လဲကျွန်တော်တို့လေ့လာပြီးဘယ်လိုရသလဲကျွန်တော်တို့ online ကလည်းဘယ်လိုရပါလဲခင်ဗျာဈေးတော့ကော်နယ်သိန်း2500ပါခင်ဗျာ okay granny ကလည်း1 year ပေါ်မှာဖြစ်ပြီးတော့အနောက်မှာဆိုရင်ကျွန်တော်တို့ဂီတာနဲ့တွဲပြီးပြင်းကျင်တဲ့တွေအတွက်ဂီတာအပေါက်လည်းပါပါတယ်ကျွန်တော်တို့နောက်ထပ် microphone တွေလည်းထပ်ပြီးထိုးလို့ရတယ် USB SD ကအဲ့ဒါတွေလည်းထိုးပြီးအသုံးပြုလို့ရမှာဖြစ်ပါတယ်ဗီဒီယိုလေးပြီးဆုံးအောင်ကြည့်ပြီးလို့အားလုံးအကျေစုတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုနဲ့ပြန်ဆုံပါ